အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆီယမလေးခိုင်ရွှေစင်သင်းရဲ့ကိုနေသားရင်းမရဲ့တပတ်စာတဲတော်ပေရင်ဟောစံကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစံကြီးကိုနားမစင်ခင်မှာကျွန်တော်တို့ရဲ့မင်းသိန်းကချန်နယ်ကို Subscribe နေရသေးဘူးဆိုရင် Subscribe နေပြီးအားပေးသွားကြပါနောက်တင်မြောက်ဟောစံများအမြင်နာစင်နိုင်ရန်အတွက်လည်း Like and Share လေးလုပ်ပေးသွားခဲ့ကြပါဦးနော်အားလုံးသောချစ်မိတ်ဆွေချစ်ပရန်ပေါင်းစိတ်ချမ်းသာရင်ကိုကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမွန်ကောင်းတောင်းပေးလိုက်ပါရခင်ဗျာ။ကဲအခုဆက်လက်ပြီးတော့ဆီယမလေးခိုင်စေစင်သင်းရဲ့တပတ်စာဟောစာကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာ။ပထမဦးစွာတနင်္ဂနွေသားသမီးတွေအတွက်ကိုစတင်ပြီးတော့ဟောပြောပေးမှာပဲဖြစ်ပါတယ်။တနင်္ဂနွေသားသမီးမိတ်ဆွေများဒီတစ်ပတ်တာမှာလေခုနှစ်ရည်ရနေပြီးတော့73ရည်တော်တွင်အလုံးလုံးတဲ့အခါမှာမိမိအနေနဲ့တိတိကျကျမှန်မှန်ကန်ကန်နဲ့လေးလေးနက်နက်လုပ်ကြပေးဆိုရင်ယခုကိုရည်ရွယ်ထားတဲ့အလုပ်ကလေးတွေဟာတပတ်တာတော်တွင်အဆင်ပြေပင်အောင်မြင်ပင်လုပ်တွေ့ရပါတယ်။နောက်တစ်ခုကကြတော့အလုံးလုံးနေတဲ့တန်လန်းနဲ့ပေါ့နော်မိမိအနေနဲ့အလုပ်ကိုပြောင်းလဲချင်တာလက်ရှိအလုပ်ကနေတခြားအလုပ်ကိုပြောင်းရွှေ့ချင်တာအဲ့ဒီလိုမျိုးဆိုရင်တော့ခေတ္တခဏရထားပါလက်ရှိလုပ်နေတဲ့အလုပ်ကလေးမှာပဲမှိန်းပြီးတော့လုပ်ကြပါလို့ပြောချင်ပါတယ်။နောက်တစ်ခုကအယောင်ဝယ်နဲ့ပတ်သက်တဲ့အလုပ်ကိန်းနဲ့ပတ်သက်ရင်အယောင်ဝယ်သမားတွေဟာဒီတစ်ပတ်တော်တွင်းထဲမှာမိမိအနေနဲ့ပစ္စည်းတွေဟာကိုဝယ်ထားတဲ့အရာတက်မိမိပစ္စည်းတွေထိုးတက်သွားတယ်ဆိုရင်မိမိတွေကံအားကောင်းတယ်အဆင်ပြေတယ်အဲ့ဒီလိုမျိုးမဟုတ်ဘဲနဲ့ဈေးနှုန်းတွေဟာမမှန်မကန်ဖြစ်နေတယ်မငြိမ်မှုဖြစ်နေတယ်ဆိုလို့ချင်းကိုပစ္စည်းတွေဟိုပစ္စည်းအောင်းနေတဲ့သူတွေဆိုလို့ချင်းဂရုစိုက်ပါဖြစ်နိုင်ရင်တော့တွတ်တွတ်နဲ့မြန်မြန်လေးထုတ်လိုက်နိုင်တယ်ဆိုရင်ကို့အတွက်ပို့ပြီးတော့အကျိုးမြတ်ရရှိစေမှာပဲဖြစ်ပါတယ်ဥစ္စာပစ္စည်းနဲ့ပတ်သက်တာကကြတော့တနင်္ဂနွေသားသမီးတွေဒီ9ရက်နေ့မှ73ရက်နေ့အတော်တွင်မိမိရှိနေတဲ့ပစ္စည်းလေးတွေထွက်ပြပါတယ်အဲ့တော့ထွက်တယ်ဆိုတဲ့နေရာမှာကိုကို၌ကအတုံးလို့လို့ထွက်လိုက်တယ်အတုံးပြုတ်ဖို့အတွက်ထွက်လိုက်တယ်ဆိုရင်တော့ပြဿနာမရှိဘူးအဲ့ဒီလိုမျိုးမဟုတ်ဘဲနဲ့မိမိအိမ်ကိုတကူးကတ်တာမိမိပစ္စည်းတွေကိုတကူးခိုးခံရတာဒါမျိုးလေးကျဝန်းဖြစ်ပါတယ်ဒါကြောင့်ဒါကိုဂရုစိုက်ပေးပါမိတ်ဆွေနဲ့ပတ်သက်တဲ့ကံကိုကြည့်ရတဲ့အခါမှာတနင်္ဂနွေသားသမီးမိတ်ဆွေတွေဒီ9ရက်နေ့မှ73ရက်နေ့အတော်အတွင်းမိတ်ဆွေကောင်းအကူအညီကောင်းအထောက်ပံ့ကောင်းတွေ့ပါနေပြီ။ဒါအပြင်ပညာရေးနဲ့ပတ်သက်ပြီးတော့အလုပ်လုပ်ကြိုင်ဖို့ရည်ရွယ်ထားတဲ့သူတွေပညာရေးနဲ့ပတ်သက်ပြီးကံအားအလွန်ကောင်းနေမိမိစီမံထားသလိုပဲစင်နေပြေးလိမ့်မယ်။နောက်ဘာလေးပဲလုပ်ချင်လို့ချင်အစီချုံးဝင်နေမယ်လို့တွေ့ရပါတယ်။နောက်တစ်ခုကကြတော့ညီနဲ့ပတ်သက်ပြီးတော့အယောင်ဝယ်လုပ်ကြိုင်တဲ့ခုနှစ်သားသမီးတနင်္ဂနွေသားသမီးညာညီနဲ့ပတ်သက်ပြီးတော့အယောင်ဝယ်ကောင်းမယ်။မိမိလုံနေတဲ့တန်လင်းအယောင်ဝယ်ပို၍ပို၍ဖြစ်သွားတဲ့အတိတ်ကောင်းနမိတ်ကောင်းတွေကိုလည်းရရှိစေမင်းကိုဝဝယ်ရောင်းထုတ်တဲ့သူဆိုရင်လည်းကိုကောင်းတယ်ဥပမာကိုဝယ်တဲ့ပစ္စည်းလေးဟာ100တန်းလေဆိုရင်ကိုပြန်ရောင်းတဲ့အခါမှာ200ပြန်ဖြစ်ပြီဒါမျိုးလေးအကျိုးမြတ်ရမယ်လို့တွေ့ရပါတယ်အိမ်နဲ့ပတ်သက်တဲ့ကိစ္စအတိုက်ခံလေးတွေအများများမင်းဘာပဲလှုပ်လှုပ်ဘာပဲတွေးတွေးအတိုက်ခိုက်တွေရှိနေတဲ့အတွက်ကြောင့်ဒီတစ်ပတ်အတော်အတွင်းထဲမှာစကားပြောတာဆိုတာလေးတွေကိုသတိထားပြီးတော့ပြောဆိုဆင်ခြင်ပါမိမိနေနဲ့အိမ်မှာရှိနေတဲ့အကြီးအကဲတွေအပေါ်မှာပြောမဆိုမလေးတွေဖြစ်တတ်တယ်။ဒါဆိုရင်တော့မိမိတွေခင်မူးကြီးစေပါကိုကြီးကြီးထိခိုက်ပါတယ်။ဒါကြောင့်မို့လို့ပြောမဆိုမမဖြစ်ပါစေနဲ့။တနင်္ဂနွေသားသမီးတွေကိုအထူးမှားခြင်းပါတယ်။အောင်လိုက်ငယ်သားတွေနဲ့ပတ်သက်ရင်အင်မတန်စိတ်ရှိပါတယ်ခေါင်းရှိပါတယ်တာဝန်ယူမှုလည်းအရင်ကြီးတယ်နောက်တာဝန်ယူတဲ့အလျောက်လည်းပဲမိမိဘက်ကဘာလေးပဲဖြစ်ဖြစ်ဆုံးရှုံးမှုနင့်နာမှုဆိုတဲ့အရာလေးကိုတွေ့ရတယ်ဒါကြောင့်မို့လို့တနင်္ဂနွေသားသမီးတွေအောင်လိုက်ငယ်သားတွေနဲ့ပတ်သက်ပြီးဆိုရင်တော့တတိလေးထားပါမိမိအနေနဲ့ထိန်းလို့ရတဲ့အရာမျိုးဆိုလို့ချင်းရအောင်ထိန်းပါမထိန်းနိုင်တဲ့အခါမှာလုံးဝမျက်ွယ်ပြုပါဒါဆိုရင်တော့မိမိအနေနဲ့သူတို့အတွက်ခေါင်းခံရတဲ့ကိစ္စတွေမှာစိုးစိုးဝါးဝါအန္တရာယ်တွေကိုဟိုမကြုံရဘဲနဲ့လွတ်မြောက်စေပါပဲဖြစ်ပါတယ်ကျန်အနေရဲ့အတိုက်ခိုက်ကိုကြည့်တဲ့အခါမှာဘလို့တမာရှိနေတဲ့သူတွေပိုးနေတယ်ဒါကိုဗျူးဆိုင်ပြီးပါကို့ကိုမနာလိုနေတာကို့ကိုမျက်မုံးကျိုးနေတာကို့ရှိနေတဲ့အရာတွေကိုမနာလိုဖြစ်နေတာဒါလေးတွေဗျူးဆိုင်ပြီးအဲ့တော့မနာလိုရဲ့နောက်မှာရန်စားတွေပိုတက်တွေနောက်ရန်စားတွေရှေးမဲ့ပြဿနာတွေပိုတိုးွားပြီးမဟုတ်မဟက်စကားတွေကိုအပြင်မှာသဘုတ်လေးတွေပြောခံရတဲ့တည်းဒါကြောင့်မို့လို့တနေ့မေသားသမီးတွေဗျူးဆိုင်ပြီးပါအခြေအနေနဲ့ပတ်သက်ရင်တော့မိမိအခြေအနေမှာအဆင်ပြေမယ်ချစ်သူကလည်းပဲမိမိအပေါ်မှာအလိုလိုက်တာမျိုးကျင်နာတာမျိုးယူရတာမျိုးခံစားနေပြီအိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်တော့အိမ်တော်ကြီးမှာမိမိအနေနဲ့တယောက်နဲ့တယောက်ကဆွေမျိုးတွေကြောင့်နော်ညီကိုမောင်နှမတွေကြောင့်အဲ့ဒီလိုမျိုးတွေနဲ့စိတ်ဝမ်းကွေးစရာတွေကျွမ်းတက်ပါတယ်ဒါလေးကြည့်ဆိုင်ပေးပါတနင်္ဂနွေသားသမီးရဲ့ကျန်းမာရေးကတော့တော်တော်ကိုအချိန်ကြီးစိုးနေပါတယ်ဒါကိုဗျူးဆိုင်ပေးပါလက်ရှိပေါ့နော်ကျန်းမာရေးနဲ့ပတ်သက်ပြီးဆိုရင်ရုပ်တရည်ဖြစ်စေတဲ့ယောဂါတွေကိုသတိထားပေးပါ။နောက်တစ်ခုကကြတော့အသက်ရှူချက်တာအသက်ရှူမဝတာအသက်ရှူလိုက်တိုင်းရှူလိုက်တိုင်းအထဲထဲမှာအောင့်နေတာအဲ့ဒါလေးကိုဂရုစိုက်ပေးပါ။တကြွန်းနားနေတဲ့ဆရာဝန်ကြီးနဲ့ကုသပါ။
ยิ่งจะมูยิ่งจะมูจีเลยค่ะมาแต่พัฒนาการละจุดอีเจนยิ่งเจนจีก็มีวิสัยทัศน์บางมีถ้าพิมพ์เลยขั้นสามูดีก็ตัดแต่ยิ่งจะมูยิ่งชี้สี่อะไรก็ตัดแต่ที่เราจำพิจารณาได้บ่ละวันนี้มีแต่นี่คือเราได้มีแก้วจีเลยเดียค่ะมาที่จะพัฒนาด้วยที่ทุกการสมัยส่วนดีจะน้องหูที่ทุกการสมัยส่วนที่แก่ต้องมีมาแบบเฉพาะเลยนักผู้ว่าจ้าเนาะไม่มีนี่เด็กแก่อาป่วยนะแล้วแก่เนี่ยดูดูเกิดดูดีแก่อาเก่านะที่ดูอัตเต้เก่าเนี่ยไม่เก่าเลยดีกว่ายิ่งชี้สี่มาแบบเฉพาะเลยแล้วเราเนี่ยพัฒนาไปส่วนน้อโอ้ไปใส่เนี่ยโอ้วินเนี่ยวินวินโอ้ยาชีเนี่ยวินจีดีลูกพี่สิอุตส่าห์วินจีดีฮะไม่มีสิมาเยี่ยมเยี่ยมมันดีไปเนี่ยเปลี่ยนเป้าทันดีไหมคุณดูยาบาร์เลยอารมณ์เนี่ยพัฒนาไปอยู่ผู้บัญชีมาดีชินายเลยนี่เลยส่วนว่าเด็กผู้บัญชีมีรถน้องมาไปดูยาวตัวต่อเลยไปเจ้าหนุ่มเลยตาดูดีดีไม่มีสิกาเอเจนเอาหนี้ในเนี่ยดูดีไม่มีนั่งลงทางเลยมาเชี่ยนี่เลยดูดีอายุเชี่ยดูเล่นเนี่ยสุดสุดเลยใช่ไหมไม่มีสิกามาไปยาวมาช่วยเพื่อนไม่ใช่ไปเนี่ยอารมณ์เชี่ยเชี่ยเล่นเล่นเล่นเนี่ยสิกาตั้งในสุดพิวเซียนเอาคนนี้ยันนี่ยันนี่สัตว์ตัวยันนี่ที่สิบจีเลนลามีเจ้าหมายมาเก่าเนี่ยดูดิเจ้าหมายผู้มาเก่ามองมีวิจีเนี่ยบัตรไปดูดับไปดีเดียดูดิวิแกนเก่ามีวิลล่าบาป่วยมีตัวเดียวว่าผู้เป็นเสียชีเดียวิจีสวยเลยเว้ยอีอีเชนเชนเนี่ยสิบจีเนี่ยช่อช่อมองมีเนี่ยอับูเป้เจ้าจ่ายเก็บบิดออกมาเป็นที่เป็นมาบาบาร์เลยไอ้รู้อากงส่งจะนี่คนนี้ตาตัวมีดีด้วยกูเชื่อมากยันนี่ยังเก่าเนี่ยเป็นเชื่อมาเลยแต่นี่คุณเลยทำไม่สวยงามพี่ลูกสาวเองไหมเจริญดีกว่านี้อ่ะเนาะมิมิเอชิมาเวจวัจวะทำไมโมตังอารอยู่ก่อนเนาะเอชิมาเวจวัจวะเอชิมาเวจวัจวะเนี่ยน้ำมาตุยตัวเลยตังอารอยไปพี่ๆทำไมพ่อเองกูว่าพูดนี่จะเอาแต่พูดกับตัวพี่เราพูดอะไรพี่ๆพูดนี่จะเอากูลีเซนใจเนี่ยอายุสูงลีปุบิบาร์เลยกูนิดเดียวเห็นเลยอ่ะกูลีเซนใจเทปเดียวมาอายุสูงปุบิไม่สวยสิบิบาร์เลยแล้วจ้าแต่นี่คุณเลยทำไม่ได้ด้วยเจริญก็เนาะตั้งอารมณ์รีกูอายุส่งดีเซนใจเนี่ยส่งน้ำถูกปะดังส่วนนู้มีมีบ้านแค่แค่นี้เด็ดเด็ดแบบนั้นฮะดีจ้าบอกสิบีเอาเงินตัวไม่ดูดูยาบาลเลยสิกูรู้ค่ะน้าเซียนมาการ์ดตอนนี้เราตอนนี้มีอะไรหัวใจยี่เว็บพี่บ้านเลยขมิ้นมิงลาวาชิตอนนี้เราตอนนี้มีเด็กกูสั่งเลี้ยบีเอาหัวเบี้ยบมาเว็บพี่บ้านเลยตอนนี้เราตอนนี้มีสิ่งนี้ที่เด็ดแบบนั้นฮะมีมีนี่เด็กกูลุลุเด็กค่ะมามีมีกิจสัตย์ตุ้มยังกิจสัตย์เนี่ยอายุนี่ปูปีดีนะอายุนี่ปูน้องดีนะมีเจ้าวันจะไปนี่น้องน้องวาระเนเน่พี่วาระเรียมยามยามพี่จะไปนี่ถ้าจำมูลูจะเนี่ยลาดามีดีลูกก้ามีมีโอเซบิซิมุรีมีอาศัยนะลูกพ่อแก่ไปดีจ้ามีมีมาอายุนี่น้องดีอาณาเสกชุดทุนดีอาณาตุ้มยังกิจสารีช่วยกูดาวิจูดีอาณาทำยูดีเนี่ยพัตตาบิโอเอเมดังกังชุบามีเจ้าวันเนี่ยพัตตาบิสวยเจ้าวันนี้นี่นี่เมป้านี่เมดูดูยาบารีอุตส่าห์พิสิเนี่ยพัฒนาไปแล้วดูดาวก้าเลี้ยงยาขยันเด็ดมิมิซี่อาชิงหาตัวไปแล้วพยายามมาปีนหามอยู่ในจังหวัดเด็ดได้ดีกว่าอุตส่าห์พิบ้างมิสุยแกยังกังวานียี่ยี่นู้ว่าไม่ห้องสุยห้องนี้สุดเลยใช่ปุ๊บวิโรกากังวานีไม่ห้องสุยห้องนี้ยี่กุญย์กังท้าวแปงกังนี้ดีกว่ายาชิซีมาเป็นพิบารีอีเนี่ยพัฒนาไปแล้วอีอันนี้ตื่นกังนี้จ้าละจู่ยังวิมาอีเนี่ยวิกว่านี่เนี่ยตอนนี้ลาตาเนี่ยมีสุดเลยส่วนอีอันนี้ตื่นกังนี้จ้าละอีเนี่ยพัฒนาไปแล้วกุญย์กังนี้ดียังชิจ้าไม่มีการเลยอีงูเปลี่ยนไปแล้วกุญย์กังนี้ท้าวแปงกังนี้ปีไหนนะวิจิยาสาบาเบพี่เปลี่ยนลูกเอ็ดดาสองคนเนาะไม่มีดีเนี่ยลูกไปลูกแก่ปีนี้อะไรมีอะไรดีจังหวะจะไปดีประมาณไม่มีคนในกับพี่ดีพี่เปลี่ยนจีเนี่ยนี่ไม่ดูดูยาบาลีนั่นคือว่าจะรอในเงี้ยเช้าตัวเมื่อดูชีวิตชาเด็ดในลาตาเนี่ยมีสิ่งเนี่ยในเงี้ยชาเนี่ยพัฒนาเด็กเสด็จตัวกังตีกังนี้กูยังชิซิมาเเอาเลยเงยตาดีกูยิ่งกังวลดียามีเอาเลยเงยตาดีสิยานี่เสด็จกังวลดียามีเอาเลยเงยตาดีการีบีดอไม่มีเบี้ยสกัดสูสกัดดีกูมีเว้ยไม่จ้าน้าท้องน้ำอยู่ดีจังหวะบาลีมีเช่นอันนี้เองดงว่าไม่ใช่บ่าวตอนนี้มาตอนนี้ไม่สุดเลยดีเช่นอันใดใครดีไม่ใช่เว้ยนี่ไม่มีพี่เจเนสันดาลีฮะพี่พี่เจเนยี่เวจักลีเอาไม่ไหมดูดูยาบาลีตอนนี้เราตอนนี้เอชีกำลังจีเอกามามีมีเอชีเนี่ยพัฒนาไปแล้วสิ่งที่มุ่งเจนี่ละสิ่งที่ชุบชุบนี่ละชิดตัวประมาณหนึ่งเมตรละแต่ชัวร์ชิดตัวไม่ยากที่จะดูดีกันเลยเว้ยกูว่านี่จีไปแล้วชิดนี้อะไรตัวนี้เนี่ยเส้นมันปีรามยูรีดีพี่โอ้ส่งลีดีอาสาเส้นมันปีรามยูรีดีจังหวัดที่บาลีไอ้น้องชีตอนนี้เราตอนนี้มีสุริยุกาจาโรไอ้น้องยี่เนี่ยพัฒนาไปแล้วจ้าวเวนเอาเสด็จจ้าวเวนเอาเสด็จสุราเมงกลิสุยเอาจารีเอาเสด็จเอาจารีสุเจ้าหมายเนี่ยพัฒนาไปแล้วตอนนี้ลาตาตมีดีสู้โจลงว่าไม่ใช่หรือแต่เคยรู้ตอนนี้ลาตาตมีบีสุดีเดียมาเสียวเสียกันเด็กยานียาลูกเจ้าหมายชูชาดีเดียตุ้ยเดียส่วนเลยไปอันนั้นเสียด้วยตัวมาลีไปเสียกองตัวมากองด้วยตัวมาลีไปมีไปอันนี้ดีเลยกินด้วยตัวมาลีไป
အေးချမ်းချင်းညီချမ်းချင်းနေပြီးပြီးစီရောရှိလာပါလိမ့်မယ်မိမိကိုယ်နိုင်ကလည်းစိတ်ပျော်ရှင်ပြီးဒီတစ်ပတ်တာမှာဘာလေးလုံလိုက်လုံလိုက်ဘာလေးပြောလိုက်ပြောလိုက်အစီအစီချုံးမိနေပြီလို့တွေ့ရပါတယ်ကံထပ်ပတ်သက်ပြီးတော့ကံအားအလုံးနေပါတယ်ဒါကြောင့်တနင်္လာသားသမီးမိတ်ဆွေတွေဒီကံနဲ့ပတ်သက်ပြီးတော့ဘာဟုတ်ပဲလုံလုံချင်းချင်းပြီးတော့မှလုပ်ကြိုင်ပါအရန်ကံရောဆုပ်ပြီးတော့မှမလုပ်ပ
မင်းနေကိုလက်ထဲမှာဆိုရင်တော့မစုံပြေဘူးတိတ်ကြတယ်အဲ့တော့ကိုစိတ်ချရတဲ့သူကိုပေးထားပါအထားပါလက်ထဲမှာငွေရှင်လာပြီဆိုတာလေကိုယုံကြည်တဲ့နေရာလေးတစ်ခုမှာသွားထားပါဒါဆိုရင်တော့ငွေစုမိမိလို့တွေ့ရပါတယ်အောင်တဲ့ပတ်သက်ပြီးတော့ပူပန်စီအောင်ကြည့်လိုက်တဲ့အခါမှာတနေ့လာသားသမီးပိတ်ဆူတွေဟာစိုးရတဲ့ပူပန်မှုမျိုးလုံးဝမတွေ့ရဘူးမိမိရဲ့အနေနဲ့တက်တောင့်တက်တာလေးစိတ်ကလေးကိုထားတတ်တယ်မိမိစိတ်ကအေးချမ်းစွာနေနိုင်နေဆိုရင်တော့ဒီတစ်ပတ်တာကာလတစ်ခုမှာစိတ်ပျော်ရွှင်ခြင်းနေနဲ့ရှင်သန်သွားမယ်လို့တွေ့ရပါတယ်ရှင်တနင်္လာသားသမီးမိတ်ဆွေတွေအတွက်ကိုဆင်မရေရာနီးကောင်းလေးပေးချင်ပါသေးတနင်္လာသားသမီးမိတ်ဆွေများပြုလုပ်ဆောင်ရမယ့်ရေရာနီးကောင်းလေးကတော့မိမိနေအိမ်ကဘုရားမှာပေါမုတ်ထောဘတ်တုပ်တရားလုံးဝမထည့်ပါနဲ့တဲ့ပေါမုတ်ကိုထောဘတ်ကလေးတုပ်ပြီးတော့မှဘုရားမှာ၅ချက်စွန့်တော်ကတ်လူချင်းဖြင့်မိမိလုပ်ချင်တဲ့အရာမှတ်သမျှတပတ်တာကာလတစ်ခုမှာအစဉ်ပြေမယ်အောင်မြင်မယ်ချုံးဝေမယ်လို့တွေ့ရပါတယ်ရှင်အခုတခါဆက်လက်ပြီးနားဆင်ရမှာကတော့အင်္ဂါသားသမီးများအတွက်ဟောတဲ့ညီပဲဖြစ်ပါတယ်ခင်ဗျာအင်္ဂါသားသမီးတွေအတွက်ကိုဟောပြောပေးမှာပဲဖြစ်ပါတယ်အင်္ဂါသားသမီးမိတ်ဆွေများလက်ရှိမိမိလုံးဝမဲ့အလုပ်တွေဆိုရင်လည်းပဲဘာလေးကိုပဲလုတ်ကြိုင်လုတ်ကြိုင်အလုပ်နဲ့ပတ်သက်ပြီးတော့ကုညီမဲ့သူတွေပေါ်မယ်ဆရာကောင်းတဲ့တွေ့မယ်နောက်ကိုလုတ်ရတဲ့အလုပ်တွေမှာနေရာကောင်းရတာနားစာတူးပြီးတော့ရတာအလုပ်ကိုလည်းပဲပြောင်းလဲပြီးတော့လုတ်ကြိုင်ကျင်တာဒါမျိုးလေးတွေအစီအပြေမယ်တချို့လုပ်ငန်းအယောင်ဝင်နဲ့ပတ်သက်ပြီးတော့တိုးချဲ့မှုစဉ်းစားထားတဲ့အင်္ဂါသားသမီးမိတ်ဆွေတွေဆိုရင်ဒီတပတ်တာကာလတစ်ခုမှာအလုပ်ကလေးကိုတိုးချဲ့ပြီးတော့လုပ်ကင်လို့ရတယ်အဆင်ပြေမယ်လို့တွေ့ရပါတယ်ရှင်ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့ကိုအရင်တုန်းကရင်းနှီးမြှုပ်နှံထားတဲ့အရာတွေဟာမြုပ်နေတယ်ပြန်မပေါ်သေးဘူးအဲ့ဒီမြုပ်နေတဲ့အရာတွေကလည်းပဲကို့အတွက်ငွေကြေးနဲ့ပတ်သက်ပြီးဝင်လို့ဝင်ဖို့ပြည်စီတဲ့အကြောင်းတရားလေးတွေရှိနေတယ်ဒါလေးတွေရောနည်းနည်းအခက်အခဲရှိနေမယ်ဆက်ရှုပ်ကြည့်ရမယ်အဲ့တော့တခုခုကိုကလုပ်ငန်းကိုတိုးချဲ့မယ်လို့ရည်ရွယ်တယ်ဆိုပေမယ့်ကိုငွေကြေးနဲ့ပတ်သက်ပြီးရင်းနှီးမြှုပ်နှံထားတဲ့အရာလေးတွေဟာမြုပ်နေတဲ့အတွက်ကြောင့်မို့လို့တိုးချဲ့ရမယ့်ကိစ္စမှာထင်သလောက်မတိုးချဲ့နိုင်မယ့်နဲ့လက်ထဲမှာငွေကျက်နေတာမျိုးလေးကြုံရတဲ့တယ်မိတ်ဆွေကောင်ကြည့်လိုက်တဲ့အခါမှာမိမိအနေနဲ့မိတ်ဆွေကံတော့ကောင်းပါရဲ့ဒါပေမဲ့မိမိတဲ့ကြီးကဲတဲ့သူတွေရဲ့အကြီးကဲတွေမိတ်ဆွေတွေရဲ့ညဉ့်ညင်မှုခံရတဲ့တင်အထင်မြင့်လွဲမှားမှုတွေခံရတဲ့တင်ဒါလေးကို view ဆိုက်စီခြင်းပါတယ်တချို့အိမ်နဲ့ပတ်သက်ပြီးတော့ရောင်းဝယ်လုပ်ကြတဲ့မိတ်ဆွေများအိမ်နဲ့ပတ်သက်ပြီးတော့ရောင်းဝယ်လေးတွေမှာမိမိအနေနဲ့ကိုကရောင်းလို့ကျင်တာက150ဒါပေမဲ့ရောင်းထွက်သွားတာ200ပို့အတွက်50အမြင့်ကျင်ရမယ့်ကိစ္စမှာမကြံမဲနဲ့အဲ့ဒီလိုမျိုးလေးတွေဟိုဖြစ်နေတတ်တယ်။အဲ့ခါကျတော့မိမိအနေနဲ့ပိုကငွေအင်မတန်မှခက်ခဲနေတယ်အင်မတန်မှကို့မှာတောကတွေများနေတယ်ဆိုလို့ကျင်တော့ရောင်းထုတ်လိုက်ပါ။အဲ့လိုမျိုးမဟုတ်ဘဲနဲ့ကို့အချိန်ဆွဲလို့ရသေးတယ်ဆိုရင်တော့ဒီတစ်ပတ်ကလေးကိုခဏလေးအောင်းထားပါ။ဒီတစ်ပတ်ကျော်လွန်သွားပြီဆိုရင်တော့ကိုရောင်းကျင်တဲ့အရာပဲဖြစ်ဖြစ်အိမ်ပဲဖြစ်ဖြစ်ပေါ့နော်။နောက်တစ်ခုကကျတော့အဆောက်အဦပဲဖြစ်ဖြစ်တချို့ဆိုင်ကမ်းပဲဖြစ်ဖြစ်အဲ့ဒီဥစ္စာလေးတွေအစီအပြေသွားမယ်လို့တွေ့ရပါတယ်။အဲ့တော့တစ်ပတ်ကျော်စောင့်လိုက်တာနဲ့ဈေးကောင်းပိုရမယ်လို့တွေ့ရပါတယ်နော်။အိမ်မှာရှိနေတဲ့အကြီးကဲတွေဆွေမျိုးသားချင်းတွေကျမ်းမာရေးမကောင်းတာမျိုးလေးတွေကြုံရတတ်တယ်ဒါလေးကိုဂရုစိုက်ပေးပါမိမိအနေနဲ့တက်ကြီးရွယ်ဦးလေးကျမ်းမာရေးညံ့လို့ဆေးရုံစည်းကမ်းတွေပြလို့ငွေတွေကုန်ရတာမျိုးလေးတွေကြုံရတတ်ပါတယ်အင်္ဂါသားသမီးမိတ်ဆွေများအင်္ဂါသားသမီးရဲ့ရန်အနေရုပ်ကြည့်ရတဲ့အခါမှာစိုးရတဲ့ရန်အနေရုပ်မျိုးလုံးဝမတွေ့ရပါဘူးရှင်အင်္ဂါသားသမီးရဲ့အခြေအကျတော့ဒီအချိန်မှာငြိမ်နေပါလိမ့်မယ်မိမိအနေနဲ့အခြေအနေနဲ့ပတ်သက်ပြီးတော့စိတ်တိုင်းကြတာလည်းမဟုတ်ဘူးစိတ်တိုင်းမကြတာလည်းမဟုတ်ဘူးသူ့ဟာသူပုံမှန်လေးပဲသွားနေတယ်ကိုကိုတိုင်တောင်မှပဲဘာလို့လို့လုံးဝမသိဘဲနဲ့နမ်းပြောက်နေတဲ့အခါမှာချစ်သူကိုမိမိအနေနဲ့ပြဿနာရှာခြင်းတို့ရန်ရှာခြင်းတို့ဒါမျိုးမလုပ်နိုင်သေးဘူးဒါကြောင့်မို့လို့အင်္ဂါသားသမီးအခြေအနေငြိမ်နေပါလိမ့်မယ်အိမ်တော်ကြီးနဲ့ပတ်သက်ရင်တော့ဘာသာရေးနဲ့ပတ်သက်တဲ့အထူးတန်းလေးတွေဇနီးမောင်နဲ့ဒီမိသားစုတွေအထူးထူးလုပ်ကြရတာဖြစ်တဲ့အတွက်ကြောင့်မို့လို့ဂျင်းတဲ့ဘူးပီတီဖြစ်မှုလေးတွေကြုံရပါလိမ့်မယ်အင်္ဂါသားသမီးရဲ့ကျန်းမာရေးအခြေအနေကိုကြည့်လိုက်တဲ့အခါမှာအင်္ဂါသားသမီးတွေကျန်းမာရေးနဲ့ပတ်သက်ပြီးတော့မိမိမှာခါအောက်ပိုင်းနဲ့ပတ်သက်တဲ့ဝေဒနာလေးတွေခံစားတတ်တယ်ခြေထောက်တွေကိုက်တာအကျုံးတွေနာတာခါးတွေနာတာအဲ့တော့ဘာပဲဖြစ်ဖြစ်အဲ့လိုအောက်ပိုင်းနဲ့ပတ်သက်တဲ့ဝေဒနာလေးတွေကိုဂရုစိုက်ပေးပါအင်္ဂါသားသမီးရဲ့ငြိမ်းချမ်းမှုကိုကြည့်လိုက်တဲ့အခါမှာအေးချမ်းခြင်းငြိမ်းချမ်းခြင်းတွေမရှိသေးပဲနဲ့မိမိအနေနဲ့စိတ်တွေမိုးကြက်နေရတာစိတ်တွေရှုပ်ထွေးနေရတာတချို့ကြတော့လေငွေကြီးပေါ့နော်တချို့ကြတော့လေကျန်းမာရေးပေါ့အဲ့ဒီလိုမျိုးလေးတွေနဲ့စိတ်ထဲမှာနေမပျော်တာနေမထိထိုင်မသာဖြစ်နေတာအဲ့ဒါလေးတွေကြုံတွေ့နေရပါလိမ့်မယ်
Inga tadi ni ye, kau ni ni ada satu ni di depan dah kau ada yang kau ni, kau ni pada dek lalu kau ni dek mesin ya, kau ah ada kau ni bari, ada titu kau sen mesui, tu ni ada lalu titu kau sen luya bari. Lelah bari pada biro, lelah bari lalu kau ni, tu tu, kau ni ane cua ama cua ari yang jen ni bari, aku ni pada biro bukan siapa bari si desu lo, kau ah, kau lalu dek yang ni di mana, mimi ni ni. ลูกผู้อัดวัคซีนนี่ดีคุยนี่ดีมาปีเดียกาจาโร่ลูกคุยมาตานี่ตุลีตัวการโร่สิ่งที่มุ่งเจ็บอยู่สิ่งที่ทุยามเป็นผู้บังคับมือลีดีจังหวะจะไปอีงาตาดมีดีด้วยจะไปดาวเสมาเยรียดีเกาหลีไปเช่นไรอีงาตาดมีดีด้วยสังเวียนเยรียกาเอเบียมาดมโฮซังเงี้ยพยายามเสมาแต่ว่าไม่เห็นเลยเป็นมีดีอันลูกยงบ่เนาะพยายามเสมาพยายามเสพยาไว้ปันดีกูจิ สักการดูแลเจ็บปีกูพี่นี่แหละแค่แค่นี้ดีแต่ไปทำมาอีเจ้าตัวไม่พี่เลยตัวไม่ดูดูยาบาลีสิเอากูดูค่ะสั่นหน้าเสียมาค่ะเนาะปวดหัวตาดมีมีอะไรพอจะยิบแบบพี่บาลีเขมียาปวดหัวตาดมีอะไรพอพี่บาลีพี่บาลีปวดหัวตาดมีมีสิเนี่ยลูกเนี่ยปวดตาบีเนาะกูว่าคนแรงเขาเลยดีดูยาบาลีลูกเนี่ยปวดตาบีเนาะมีมีสิเขมาลูกเช่นนี้สิสันนารีจีเวทาร์เอกิสาลีเด็กกองเทปวารุมีสิบีเมย์ดูดูยาบาลีแต่ช่วยสุย ลูกยาเจเน่ไม่สวยเลยปกติเราดูตาดมีดูเราแจ้งจานี่ละเราที่จะไปเที่ยวมาลูกการนี่ตีนี้เขาจะมีน่าสาไทยตีนเนี่ยน่าสาอยู่เลยไม่มียาชีวีลูกกูที่จะบอกยาไม่ดูดูยาบาลีแต่ช่วยยาไม่ลูกไอเนี่ยปกติเราดูตาดมีดีสวยเลยเว้ยยาแม่งไว้บาลีกวนแล้วเว้ยยาเอาไว้อะไรก้าวหนีไม่ดูดูยาบาลีอุตส่าห์พิสิเนี่ยปัตตาเย็นเราคงจะเล่าเพื่อนดีเลยไม่มีชีวิตอะไรเลยเอาคงทุ่นดีเลยเอาคงทุ่นดีอะไรไม่ดูดูยาเลยทารีอุ้มใส่กัน ไม่สวยอ่ะบางทีจีเกอรี่เนี่ยปัตตาบีโร่จีเกอรี่ค่ะมาจีเกอรี่ยังไม่มีหูคุณยี่เจนี่ถ้าเป็นแม่ที่ยังอยู่กับจ้าแค่นี้เด็ดด้วยเจ้าเรียกอยู่กับนี่ไม่มีหูก็พยายามจะได้ลูกนี่เด็ดด้วยเจ้าหมดเลยจีเกอรี่ยังไม่คุณยี่นายเป็นเนี่ยเจ้าจานี่ยังอยู่ในเด็ดจังหวะเด็ดเองเนี่ยปัตตาบีโร่เอ็มแต่งเขาชัวร์เลยเอ็งกี่สาลีเสียชีวิตที่นี่อะไรเอ็งเนี่ยปัตตาเด็ดเจ้าที่ยังแม่ทำยังหัวเจนี่ยังไม่เสียชีวิตย
အောက်လည်းငေသားသားသမီးတွေစီကနေပြီးတော့မှမိမိကိုငွေချေးထောက်ပံ့ပေးတာနောက်တစ်ခုကကျတော့လုပ်ငန်းဆောင်တာရောင်းရင်းဝယ်ရနဲ့ပတ်သက်ပြီးတော့အကူအညီဆောင်မပေးတာဒါမျိုးတွေကြုံရပါလိမ့်မယ်။ဥဒုသားသမီးရန်အနေနဲ့လုံးဝမတွေ့ရပါဘူးမိမိနှုတ်ကနေပြီးတော့မှဘေးကိစ္စလေးကိုပဲရည်ရွယ်ပြီးတော့မှအကြောင်းတရားလေးတွေကိုပဲပြောပြောတော့ကိုဖြစ်ချင်တဲ့အကြောင်းတရားလေးတွေဟာအစဉ်ပြေသွားမယ်အောင်မြင်သွားမယ်ဒီအကြောင်းတရားလေးတွေဟာကိုရှင်းလို့နိုင်တယ်ဆိုတဲ့အရာလေးတွေ့ရပါတယ်ဥဒုသားသမီးရဲ့အခြေအနေကတော့လင်ညာခံရတတ်ပါတယ်ဒီတစ်ပတ်တာတော့တွင်မှာမိမိချစ်သူကမိမိကိုလင်ညာတာဒါမှမဟုတ်ရင်မိမိကိုချစ်မဲ့သူကမိမိကိုချစ်ချင်အောင်ဆောင်ပြီးတော့လင်ညာတာဒါလေးတွေခံရတတ်တယ်ဒါကြောင့်ဘယ်လိုစိတ်ပါအိမ်တော်ရင်းနဲ့ပတ်သက်ပြီးဆိုရင်တော့အိမ်တော်ဘက်ရဲ့ကျန်းမာရေးကြောင့်မလို့စိတ်တွေရှုပ်ထွေးနေရပါလိမ့်မယ်ဥဒုသားသမီးကျမ်းမာရေးကိုကြည့်လိုက်တဲ့အခါမှာမိမိအနေနဲ့ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ခြေထောက်တွေရောင်နေတာခြေထောက်တွေရောင်ကိုင်းတာတော့နောက်တစ်ခါကျတော့အထိုင်အထလုံးဝမကောင်းတာအဲ့ဒါလေးတွေကိုဂိမ်းဆက်ပြီးပါဥဒုသားသမီးရဲ့ငြိမ်းချမ်းမှုကြည့်တဲ့အခါမှာမငြိမ်းချမ်းသေးဘူးမငြိမ်းချမ်းသေးဘူးဘာလို့လဲဆိုတော့ဘယ်ကိစ္စပဲဖြစ်ဖြစ်ကိုပါမှရမယ်ကိုလုပ်ပြီးမှရမယ်ကိုပြောမှရမယ်ကိုလိုက်မှရမယ်အဲ့ဒီလိုမျိုးလေးတွေနဲ့တာဝန်တွေအများကြီးပေးနေပြီးတော့မငြိမ်းချမ်းသေးဘူးမငြိမ်းချမ်းသေးဘူးပေါ့နော်ဥဒုသားသမီးရဲ့ကံအခြေအနေကိုကြည့်တဲ့အခါမှာကံနဲ့ပတ်သက်ပြီးတော့အင်မတန်မှကံအားကောင်းပါတယ်ဒီတစ်ပတ်အတွက်ဒီလိုကံဆန်းပြီဆိုရင်ဥဒုသားသမီးတွေရှစ်တလုံးကိုဒီလိုကံဆန်းပေးပါဒီကံအားကောင်းပြီပါပဲဖြစ်ပါတယ်ကံနဲ့အလုပ်လုပ်တဲ့မိတ်ဆွေများလည်းဒီတစ်ပတ်ထဲမှာအင်မတန်မှငွေချင်းနဲ့ပတ်သက်ပြီးတော့လက်ရှင်မဲ့ကံအလွန်ပွင့်ပေးလို့ပြရပါတယ်လက်လာပါနဲ့ပတ်သက်ပြီးကြည့်လိုက်တဲ့အခါမှာလက်လာပါတွေဝင်လာမေး၊ပွင့်လန်းလာမေး၊နောက်ရစီရရှိတဲ့ငွေကြေးများလည်းပြန်လည်ပြီးတော့လက်ဝယ်ကိုပိုင်ဆိုင်ရရှိစီမေး၊ပြီးစီရရှိတဲ့ငွေကြေးဆိုရင်လည်းပဲအေးချမ်းစွာပြန်လည်ပေးဆက်နိုင်ပြီလို့တွေ့ရပါတယ်။အားလုံးနဲ့ပတ်သက်ပြီးတော့မိမိမှာဘာတွေပူပန်စရာရှိလဲဆိုတော့စိုးရတဲ့ပူပန်မှုမျိုးတော့လုံးဝမတွေ့ရဘူး။ဗုဒ္ဓဟူးသားသမီးတွေဟာအမြဲညံကောင်းနေ၊နောက်ပြီးတော့မိမိအနေနဲ့တခုခုဆိုလို့ချင်းဖြတ်ထိုးညံကောင်းတာ။အခုချက်ချင်းလက်တလုံးမှာဖြည့်ရှင်းရမယ့်ကိစ္စရဲ့ကိုတက်ကနေကူကအကြံဉာဏ်ပေါ်ပြီးတော့မှဖြည့်ရှင်းနိုင်တဲ့အားလေးရှိနေပါတယ်။ဒါကြောင့်ဗာလေးပဲဖြစ်ဖြစ်ဒိဋ္ဌရတိုင်းဒိဋ္ဌရတိုင်းမှာကိုယ်အနေနဲ့ဖြည့်ရှင်းမှုလွယ်ကူစေမယ်လို့ပြရပါတယ်ရှင်။အဲ့တော့ဗုဒ္ဓဟူးသားသမီးတွေအတွက်ကိုကျွန်မရေရရလေးပြီးချင်ပါတယ်။ဗုဒ္ဓဟူးသားသမီးတွေပြုလုပ်ဆောင်ရမယ့်ရေရရကခလေးတွေကိုအာဟာရဒါနအလှူလုပ်ပေးပါ။ဘယ်ဟာဘယ်အလှူလုပ်လို့မိမိကြိုက်နေတဲ့ရာအာဟာရဒါနအလှူလုပ်ပေးခြင်းဖြင့်ကလေးလေးတွေပျော်ရွှင်ပြီးတော့အာဟာရဒါနပြည့်ဝသွားတဲ့အခါမှာဘိုက်တင်းသွားတာနဲ့ကိုဟာကိုဖြစ်နေတဲ့ခက်ခဲလေးတွေဟာအစီပြေသွားမယ်ပြည့်လည်သွားမယ်လို့တွေ့ရပါတယ်ရှင်။အခုတခါဆက်လက်နားဆင်ရမှာကတော့ခြာတော်ပရိသတ်မိများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာ။ခြာတော်ပရိသတ်မိအတွက်ကိုဟောပြောပေးမှာပဲဖြစ်ပါတယ်။
ဇာနာပြီးသားသမီးမိတ်ဆွေများအလုပ်နဲ့ပတ်သက်ပြီးတော့ပြပသွားဖို့ရည်ရွယ်ထားတဲ့သူတွေအလုပ်ကိုင်ကောင်းကောင်းလေးရမယ်ပြပနဲ့သွားဖို့အတွက်ကိုအချိန်ဆက်ပေးမယ်အဆင်ပြေမယ်နောက်ဘယ်ကိစ္စပဲခက်ခဲခက်ခဲပြပကိုသွားမယ်ဆောင်ရွက်ဆောင်ရမ်းကိစ္စခက်ခဲနေတယ်ဆိုရင်လည်းလုံးဝမချက်ကြဘဲနဲ့အဆင်ပြေသွားမယ်လို့တွေ့ရပါတယ်ဥစားပစ္စည်းနဲ့ပတ်သက်ရင်တော့ရှိတာလေးတွေထုတ်သုံးနေရတယ်မိမိအနေနဲ့ရှိတာထုတ်သုံးနေရတယ်ဆိုပေမယ့်ဟိုဒီတစ်ပတ်တောင်ကြည့်လိုက်တဲ့အခါမှာအလားလာဟာအလားလာကောင်းလေးတွေရရှိစေမယ်လို့တွေ့ရပါတယ်မိဘနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေပေါ့နော်မိဘရှိတဲ့သူတွေကတော့မိဘနဲ့ပတ်သက်ပြီးတော့ပူဆွေးရတတ်တယ်အဲ့လိုမျိုးမဟုတ်ဘဲနဲ့မိဘလိုနေတဲ့သူတွေနဲ့အဲ့တူတူနေရတဲ့အခါမှာလည်းပဲအကြီးကြီးတွေနဲ့တွေ့ရတဲ့အခါမှာလည်းပဲမိမိရာသူတို့အတွက်ကိုပူပန်နေရတယ်ပူဆွေးနေရတယ်တောကရောက်နေရမယ်လို့တွေ့ရပါတယ်ရှင်အိမ်နဲ့ပတ်သက်ပြီးတော့ဇဝေဇဝါလေးတွေအဲနှမျိုးနှစ်ခွာလေးတွေဆုံးဖြတ်ချက်ချအထက်ဆရာအကြောင်းတရားလေးတွေပေါ်လာတတ်ပါလိမ့်အဲ့တော့အိမ်နဲ့ပတ်သက်ပြီးတော့ဒီအချိန်မှာဘယ်ကိစ္စအောင်ပဲဖြစ်ဖြစ်မိမိဘက်ကမှန်ကန်မှုမရှိသေးဘဲနဲ့တခုခုစိတ်တွေမိုးကျက်ပြီးတော့မှစိတ်လောပြီးတော့မှဆုံးဖြတ်ချက်ချတဲ့အရာမျိုးတွေဖြစ်မှဆိုတဲ့အတွက်ကြောင့်ဒီတစ်ပတ်တာကိုတော့ဆုံးဖြတ်ချက်ကိုဟောခိုင်းခိုင်းပါမှမချလိုက်ပါနဲ့လူပေါ်ကိဘက်တွေနဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာအလုပ်ထဲမှာမိမိပေါင်းနေတဲ့သူတွေမှာအယောင်ဝယ်ဆိုရင်လည်းမိမိအလုပ်လုပ်နေတဲ့နေရာလေးတွေမှာပတ်ဝန်းကျင်မှာအဲ့လိုလုပ်ဖို့ကိဘက်တွေရဲ့အပြစ်မြင်တာညှို့ညင်တာပြောဆိုတာဝေဖန်တာလေးတွေခံရတတ်တယ်အဲ့တော့ကိုယ့်ဘက်ကအနေမှန်အောင်နေပါမိမိဘက်ကအနေမှန်နေဆိုရင်သူတို့ပြောလာတဲ့အကြောင်းတရားလေးဟာပြဿနာမရှိဘူးမိမိဘက်ကအနေထိုင်လေးတစ်ချက်မြင်မှားသွားခဲ့တယ်ဆိုရင်သူများတွေ့ခွက်မှာပတ်လည်ပြောတဲ့အရာမျိုးတွေဖြစ်တတ်ပါတယ်ဒါကြောင့်ဒါလေးကိုယူဆိုင်ပေးပါကျန်အတိုက်ကြိုက်ကလေးတွေရှိနေပါတယ်မိမိကိုမနာလိုနေတဲ့သူတွေလည်းရှိတယ်ကိုရှိမှာတော့အရာအားလုံးကိုချုံးမွေနေတယ်ဒါပေမဲ့ကိုကိုရရောက်တဲ့အခါမှာကိုရဲ့မကောင်းချောင်းကိုဖိဖိစီစီကိုပြောခံနေရတာမျိုးတွေကြုံရတတ်တယ်ဒါကြောင့်မို့လို့သတိထားပေးပါဇာတာဝိသားသမီးရဲ့အခြေအနေဟာကောင်းသောပြောင်းလဲခြင်းကိုပြောင်းလဲလာမယ်လို့တွေ့ရပါတယ်လက်ရှိချစ်သူနဲ့အဆင်မပြေအဆင်ပြေသွားမယ်လို့တွေ့ရတယ်ချစ်သူနဲ့စိတ်ဆိုးစိတ်ကောက်ဖြစ်နေတယ်ဆိုရင်ပြန်လဲတင့်မြတ်သွားမယ်လို့တွေ့ရတယ်ချစ်သူနဲ့တချို့ကိစ္စလေးတွေရည်ရွယ်ထားတဲ့အကြောင်းအရာလေးတွေပြန်လဲပြီးတော့ပုံဖော်ရမယ်လို့တွေ့ရပါတယ်အိမ်တော်ရှင်မိတ်ဆွေတွေအတွက်ကတော့မိမိအိမ်တော်ရေးမှာနေမယားနှစ်ယောက်အေးအေးချမ်းချမ်းနဲ့တိုင်တိုင်ပင်ပင်ညှိညှိတိုင်တိုင်လေးတွေနဲ့အစီအပြေချုံးမိသွားမယ်လို့တွေ့ရပါတယ်ကျောင်းသားမိသားသမီးရဲ့ကျန်းမာရေးကတော့ကောင်းမနေဘူး။ကျန်းမာရေးနဲ့ပတ်သက်ပြီးဆိုလို့ချင်းအဓိကဘိုက်ခဏခဏအောင်တာ။အဲ့တော့ဘိုက်အောင်လေဆိုတာမျိုးမျိုးရှိတယ်။လေးအောင်လေးနာတာလည်းဘိုက်အောင်တာပေါ့နော်။ပြီးရင်အစာအိမ်ကြောင့်နာပြီးတော့အောင်တာလည်းပဲဘိုက်အောင်တာ။အဲ့ဒါလေးကိုဘီယူဆိုင်ပေးပါ။ငြိမ်းချမ်းမှုအေးချမ်းမှုကြည့်လိုက်တဲ့အခါမှာကို့အနေနဲ့လက်ရှိနေသားမှာကိုဆုံးဖြတ်ချက်ချလိုက်တဲ့ဆုံးဖြတ်ချက်တွေလွဲမားလို့မအေးချမ်းတာမငြိမ်းချမ်းတာဒါမျိုးတွေကြုံတွေ့ရတဲ့တည်းအဲ့တော့ကို့ဆုံးဖြတ်ချက်ကိုလုံးဝမမားစေတဲ့ကိုကိုနိုင်ကလည်းဘာသာတရားမြင်းမြန်မှာကောင်းသောအပြုမူတွေလုပ်ပါကောင်းသောအကြောင်းအရာတွေကိုတွေးပါကောင်းသောစကားတွေကိုပြောစုပါဒါဆိုရင်ကို့ဆုံးဖြတ်ချက်တွေဟာမှန်ကန်စွာဆုံးဖြတ်ချက်ချနိုင်လိမ့်မယ်အဲ့လိုမျိုးမှမဟုတ်ဘူးဆိုရင်ဆုံးဖြတ်ချက်တွေမှားယွင်းသွားတဲ့တည်းဒါကြောင့်မလို့ဒါလေးကိုသတိလေးထားပြီးတော့မှဆုံးဖြတ်ချက်ချပါလို့တပတ်တာကိုပြောချင်ပါတယ်ဂျာတာဝိတာသမီးရဲ့ကံကိုကြည့်လိုက်တဲ့အခါမှာကံအားအလွန်နည်းနေတယ်ဒီတစ်ပတ်တာမှာအဲ့တော့ကံအားအလွန်နည်းတဲ့အတွက်ကြောင့်မို့လို့ကံကိုအကြောင်းပြုပြီးအလုပ်လုပ်တဲ့သူတွေဆိုရင်ဒီအချိန်မှာခိတ္တကဏလေးစိုင်းပြီးတော့မှရက်ပြီးတော့မှနေမယ်ဆိုရင်လည်းနေလို့မရဘူးလုပ်ကိုလုပ်ရမှဖြစ်မယ်ဆိုတဲ့ကံအလုပ်လုပ်နေတဲ့သူတွေကြတော့လေဖြည်းဖြည်းနဲ့ပတ်ပတ်လေးလုပ်သွားပြီးပြီးရင်ဆက်လက်ပြောတယ်ဘာသာရေးများလုပ်ပြီးကောင်းသောအကြောင်းအရာတွေးပြီးကောင်းသောအရာတွေကိုပြောဆိုမယ်ဆိုရင်မိမိအနေနဲ့တခုခုချွတ်ချော်ခဲ့တယ်ဆိုခဲ့ရင်တော့မှပဲစိုးဝါးတဲ့ချွတ်ချော်မှုမျိုးတော့မဖြစ်နိုင်တော့ဘူးပေါ့နော်အဲ့ဒါလေးကိုတိတိထားပါထီထိုးကန်ဆမ်းမဲ့မိတ်ဆွေတွေကကြတော့ငါးတလုံးထီထိုးကန်ဆမ်းမဲ့ဆိုရင်ထီကန်လေးကောင်းပါလေလက်လာပါနဲ့ပတ်သက်ပြီးတော့ဝင်လာနေတဲ့ရွှင်လန်းလာတဲ့လက်လာပါတွေဟာတောက်လျှောက်အထွတ်တသက်ပဲဖြစ်နေတယ်အဲ့တော့မိမိလက်ထဲကိုလုံးဝမပြေးသေးပါဘူးအားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာပါတွေရှိလေဆိုတော့ဆိုရင်ပူပန်ကြောက်ကြမှုတော့မတွေ့ရဘူးဒါပေမဲ့လည်းပဲကို့မှာခေါင်းတွေရှုပ်တာစိတ်တွေရှုပ်တာအဲ့တော့မိန်းကလေးတွေဆိုရင်ယောက်ျားလေးတွေအာယုံနောက်ပြီးဆိတ်ရှုပ်ထွေးရတာပေါ့နော်အဲ့တော့ယောက်ျားလေးတွေဆိုရင်အဲ့မိန်းကလေးတွေကိုအကြောင်းပြုပြီးတော့မှအာယုံနောက်ပြီးဆိတ်ရှုပ်ထွေးရတာအဲ့ဒါလေးကြုံရတဲ့တည်းအဲ့တော့ဂျာတာဘီတာသမီးမိတ်ဆွေတွေအတွက်ကိုကြရီယာကောင်းလေးပေးချင်ပါတယ်ဂျာတာဘီတာသမီးတွေကရေရီယာကအဋ္ဌကံပဲဝင်ခိုင်းတာပါအဲ့တော့ပြုလို့ဆောင်ရရမယ့်အဋ္ဌကံက9ရက်နေ့ကနေပြီးတော့မှ13ရက်နေ့အထိအနုတ္တရောပူလိတာဓမ္မတာတဲ့အထိဆိုတော့ဒီဂုံတော်လေးကိုနေ့စဉ်တနေ့ကို9ပတ်ဆိတ်ပေးခြင်းဖြင့်ကိုဖြစ်နေတဲ့ကန်ဆာတာအញ្ញံအကိုက်တွေကင်းစင်ပပျောက်ပြီးတော့ကောင်းကျိုးချမ်းသာတွေရရှိစေမယ်လို့တွေ့ရပါတယ်ရှင်။အခုတခါဆက်လက်နားဆင်ရမှာကတော့တောက်ကြသားသမီးများအတွက်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာ။သားသမီးတွေကဟောပြောပေးပါပဲဖြစ်ပါတယ်။တောက်ကြသားသမီးတွေဒီတစ်ပတ်မှလေအလုပ်လုပ်တဲ့အခါမှာမိမိနဲ့အပြိုင်ဆိုင်တိုက်ခိုက်လေးတော့ရှိတယ်။ဒါပေမဲ့လည်းပဲဘလို့ပြိုင်ဆိုင်မဲ့ရှိရှိမိမိကဒီအလုပ်ကိုလုပ်မယ်လို့စုံပြည့်ချက်ချပြီးသွားပြီဆိုရင်လုံလဲလုံနိုင်တယ်
လုံလဲလုံရတယ်နောက်ပြီးအဲ့လုံရတဲ့အကြောင်းတရားအပေါ်မှာလည်းကိုကတာဝန်အပြည့်အဝယူရတဲ့နေရာမှာပါတယ်ဒါကြောင့်မို့လို့နောက်ကြသားသမီးတွေအလုံနဲ့ပတ်သက်ပြီးတော့အပြိုင်ဆိုင်လေးတွေရှိတယ်ဒါလေးကိုကိုကလုံနိုင်သွားပြီသို့တော်လည်းပဲစိတ်အနှောက်အယှက်တော့ဖြစ်ရတာပေါ့နော်ဥစားပစ္စည်းနဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာမိမိရှိနေတဲ့ပစ္စည်းလေးတွေထွက်တတ်တယ်။အဲ့တော့ပစ္စည်းလေးတွေထွက်တတ်တယ်ဆိုတဲ့နေရာမှာအသုံးလိုလိုထွက်တာပဲဖြစ်ဖြစ်နော်။နောက်တစ်ခါကျတော့ကိုကလေလက်လော်ချေလို့နေလှုပ်လိုက်လို့အဲ့ဒီမှာဆုံးရှုံးသွားတာမျိုးပဲဖြစ်ဖြစ်အဲ့ဒါလေးတွေကျုံ့တတ်တယ်ထွက်မယ်လို့တွေ့ရတာပေါ့နော်။မိတ်ဆွေအပေါင်းအသင်းကံကိုကြည့်လိုက်တဲ့အခါမှာမိတ်ဆွေအပေါင်းအသင်းတွေကတော့ကူညီတယ်။ဒါပေမဲ့ကိုကို၌ကိုကကိုကဘာလေးပဲဖြစ်ဖြစ်ပေါ့နော်။အမြဲတမ်းလက်ကြီးတဲ့အတွက်ကြောင့်မို့လို့ငွေနဲ့ပတ်သက်ရင်လည်းလက်လော်ချေလို့နေလှုပ်ပြီးတယ်။စကားဆိုရင်လည်းပဲကိုတာဝန်ယူရမယ့်အကြောင်းရာဆိုပြီးတော့မှအဲ့လိုလက်လွန်ချင်တော့တာဝန်ယူလိုက်တဲ့အရာတွေအဲ့ဒါတွေခေါင်းပေါ်ပြတာပေါ့နော်တာဝန်ပြတာပေါ့အဲ့ဒါလေးတွေအတွက်စိတ်ပင်ပန်းနေရပါလိမ့်မယ်အိမ်နဲ့ပတ်သက်ပြီးတော့အိမ်မှာမိုးချက်တာအိမ်မှာဆိတ်ရှုပ်ပြရတာအိမ်နဲ့ပတ်သက်ပြီးတော့မကောင်းတဲ့အကြောင်းအရာလေးတွေကိုယ်မှာစိတ်ညစ်စရာလေးကြားရတာဒါမျိုးလေးတွေခေခံစားရမယ်ပေါ့နော်ပြီးတော့ညီကောင်မောင်နှမဆွေမျိုးသားချင်းအောက်လိုက်နေတာပေါ့နော်အဲ့ဒီလိုမျိုးတွေကအကူအညီကောင်းလေးတွေရမယ်တချို့ဆိုရင်ငွေကြေးလူအပ်လို့ငွေကြေးအကူအညီရတယ်တချို့ကျတော့လေအလုတ်ကင်ပေါ့လေအလုတ်ကင်နဲ့ပတ်သက်ပြီးတော့အကူအညီကောင်းလေးတွေရရှိမယ်နောက်တစ်ခုကအိမ်ကြီးနဲ့ပတ်သက်ပြီးတော့အယောင်ဝယ်လုပ်ကင်ပေးသူတွေဆိုရင်ဒီတောက်ကြသားသမီးတွေဟာ9ရက်နေ့ကနေ13ရက်နေ့ဒီတပတ်တာတော်တွေနဲ့မှအယောင်ဝယ်အားကောင်းနေပိုပြောရည်လည်းပြောတိုင်းကိုဖြစ်နေတာလုပ်ရည်လည်းလုပ်တိုင်းကိုဖြစ်နေတာအဆင်ပြေနေတာကိုတွေ့ရတာပေါ့နော်တောက်ကြသားသမီးတွေရန်အတိုက်ခိုက်ကလေးရှိတယ်ဂယုဆိုင်ပေးပါမိမိဘက်ကအပြောဆိုလေးတတိထားပေးပါအနေထိုင်လေးတတိထားပေးပါအခြေအနေနဲ့ပတ်သက်ပြီးတော့ကြည့်လိုက်တော့ဟိုတောက်ကြသားသမီးတွေအခြေတည်နဲ့တွေ့ရနိုင်မယ်။လက်ရှိချစ်သူရှိနေတဲ့တောင်းနဲ့လည်းပဲတခြားတယောက်ရဲ့စိတ်ဝင်စားခြင်းကိုခံရတဲ့တည်းဒါကတော့ယောက်ျားလေးမိန်းကလေးပေါ့နော်။ဘယ်သူပဲဖြစ်ဖြစ်ပေါ့အဲ့လိုတူတူတွေ့ရတယ်။အိမ်တော်ကြီးတဲ့ပတ်သက်ပြီးကြည့်လိုက်တော့အိမ်တော်ရှင်မိတ်ဆွေတွေအတွက်ကတော့မိမိအိမ်တော်ဘက်ရဲ့အလုတ်ကိန်းကြောင့်မို့လို့ခရီးလွန်နေတာခရီးသွားရတာအဲ့ဒီအကြောင်းတရားလေးတွေကြုံရနေပြီ။တောက်ကြသားသမီးရဲ့ကျမ်းမာရေးစိုးစိုးဝါမတွေ့ရဘူး။နောက်တစ်လုံးမှာအဲ့လိုကျမ်းမာရေးနဲ့ပတ်သက်ပြီးရာသီဥတုအခုချိန်ကြောင့်မို့လို့ခံစားနေရတဲ့ကျမ်းမာရေးဝေဒနာရှင်တွေရှိခဲ့တယ်ဆိုရင်လည်းပဲအနာနဲ့ဆေးတွေ့ပြီးဆရာကောင်းတမကောင်းတွေ့ပြီးတော့ကို့ဆောင်းရှောက်မဲ့အဲလူတွေပေါ့နော်အနားမှာရှိနေလိမ့်မယ်လူတွေ့ရပါတယ်ကျမ်းမာရေးကောင်းပြီ။အေးချမ်းချင်းငြိမ်းချမ်းချင်းနေမိမိစုရောက်ရှိလာမှာပါ။အထူးသဖြင့်ပေါ့နော်မိန်းကလေးတွေအမျိုးသမီးအကြီးအကဲတွေရဲ့အကူအညီကောင်းလေးတွေဆောင်းရှောက်ကောင်းလေးတွေရရှိမယ်လို့တွေ့ရပါတယ်။ကံနဲ့ပတ်သက်ပြီးတော့ကံအခွင့်အလမ်းကောင်းလေးရရှိမယ်။ထီထိုးကံစမ်းမဲ့မိစုများတောက်ကြသားသမီးတွေခုနှစ်တလုံးကိုထီထိုးကံစမ်းမဲ့ဆိုဒီကံအားကောင်းပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့ဝင်လာမစေးတဲ့တဲ့လူကိုတွေ့ရတယ်အားလုံးလည်းပတ်သက်ပြီးတော့ပူပန်စရာဘာကိုမှစိုးရိမ်စရာပူပန်စရာကြောက်ကြစရာမရှိဘူးတပတ်တာလုံးမှာမိမိလုံတိုင်းဖြစ်မယ်ပြောတိုင်းဖြစ်မယ်ဒါပေမဲ့စိုးစိုးကပြောခဲ့တဲ့လိုမျိုးပေါ့နော်လက်လွန်ချင်လို့ပဲရာမမလုပ်ပါနဲ့ကိုတာဝန်ယူနိုင်တဲ့အကြောင်းအရာတစ်ခုခုကြမှာတာဝန်ယူပါအဲ့လိုမျိုးမဟုတ်ဘူးဆိုရင်တော့တာဝန်တွေပြီးသွားတတ်ပါတယ်နောက်ကြသားသမီးရဲ့တပတ်တာရည်ရည်လေးပေးချင်ပါတယ်ပြုလို့ဆောင်ရမယ်ရည်ရည်လေးကကြတော့ဒီတစ်ပတ်လုံးကိုနာရီနဲ့ပတ်သက်တဲ့နေရာလေးတွေကိုရှောင်ပေးပါနောက်တစ်ခုကကြတော့မိမိအနေနဲ့ရေတူတဲ့အတူလေးလုပ်ပေးပါဘယ်နေရာမှာရေလိုအပ်တယ်လိုအပ်တဲ့နေရာလေးမှာရေတူလိုက်မယ်ရေကုသလုပ်လိုက်မယ်ဆိုရင်တပတ်တာမှာကို့မှာခက်ခဲနေတဲ့အကြောင်းတရားတွေအကုန်လုံးအစီပြေသွားမယ်လို့တွေ့ရပါတယ်ရှင်အခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာစနေသားသမီးတွေအတွက်ကိုဟောပြောပေးမှာပဲဖြစ်ပါတယ်စနေသားသမီးတွေစနေသားသမီးတွေဒီတပတ်မှာလေကိုလုံရတဲ့အလုပ်ကလေးတွေမှာအမြဲစိတ်နှောက်ယှက်ဖြစ်ရတယ်။ဒါပေမဲ့အဆင်ပြေတော့မှနောက်ဆုံးကြရင်အဲ့လိုမျိုးပေါ့နော်အဆင်ပြေခံဒီပြေခံဒီကြမှာစိတ်နှောက်ယှက်ကထက်ခါထက်ခါဝင်ရတဲ့အခါကျတော့လူကစိတ်ပင်ပန်းနေပင်ပန်းနွမ်းနေပြီးတော့မှအရာရာမှာကိုယ်မှာလေခွန်အားကြီးချိနေတယ်လို့ခံစားရတဲ့တည်းအဲ့လိုမျိုးလေးတော့ရှိတာပေါ့နော်ဥစားပစ္စည်းနဲ့ပတ်သက်ပြီးဆိုလို့ချင်းရှိတာလေးတွေထုတ်သုံးရတယ်။အဲ့တော့ရှိတာလေးထုတ်သုံးရတယ်ဆိုတော့ကအိမ်မိသားစုကြောင့်ထုတ်သုံးရတာမျိုးလည်းဖြစ်ကောင်းဖြစ်နိုင်မယ်။မိမိအတွက်အသုံးလိုလိုထုတ်သုံးရတဲ့အရာမျိုးလည်းဖြစ်ကောင်းဖြစ်နိုင်မယ်။ဒါပေမဲ့ထွက်ဖို့ထွက်နိုင်မယ်လို့တွေ့ရတာပေါ့နော်။ဆရာသမားကံကိုကြည့်လိုက်တော့ဆရာသမားတွေရဲ့အကူအညီကောင်းထောက်ပံ့ကောင်းရမယ်မိတ်ဆွေနဲ့ပတ်သက်ပြီးဆိုရင်တော့အဲ့ဒီမိတ်ဆွေတွေကကိုယ့်ကိုအကူအညီတယ်ဒါပေမဲ့ကိုယ်မျော်လင့်ထားသလောက်အကူအညီကမရရှိဘူးအဲ့လိုလေးပေါ့နော်နမိတ်မှာပေါ်နေတာပေါ့အိမ်နဲ့ပတ်သက်ပြီးကြည့်လိုက်တဲ့အခါမှာအိမ်မှာမကောင်းတဲ့အကြောင်းအရာလေးတွေဖြစ်နေတယ်မကောင်းတဲ့အကြောင်းအရာဆိုတာတချို့ကျတော့လည်းပဲအိမ်လူကြီးအိမ်ဘူးအိမ်ဆူလေးတွေဖြစ်တာတချို့ကျတော့လည်းဦးနေပဲ့တောင်ပဲ့လေးဦးတောင်ပေါ့နော်အဲ့လိုမျိုးလေးတွေဖြစ်တာတချို့ကျတော့လည်းပဲအိမ်နဲ့ပတ်သက်ပြီးတော့အိမ်မှာရှိနေတဲ့အကြီးကဲတွေအိမ်မှာရှိနေတဲ့မိသားစုဝင်တွေအဲ့လိုကျမ်းမာရေးကြောင့်မို့လို့စိတ်ပူပန်ရတာအဲ့ဒါလေးကြုံရတတ်တယ်အောက်လငယ်သားသားသမီးတွေရဲ့ပတ်သက်ပြီးတော့အရန်ကန်ကောင်းတယ်ဘာလို့လဲဆိုတော့အောက်လငယ်သားကန်လဲကောင်းတယ်သားသမီးကန်လဲကောင်းတယ်မိဘကိုပြန်လဲပြီးတော့စိတ်ချမ်းသာအောင်ထားမယ်သားသမီးမျိုးတွေ့ရမယ်နောက်တစ်ခုကကျတော့လေသားသမီးစီကနေပြီးတော့တည်ငောင်းချမ်းသာတတ်တယ်တချို့ကျတော့မိဘတွေကမြန်မာပြည်မှာရှိနေတဲ့သားသမီးတွေကပြည်ပမှာနိုင်ငံရေးချမ်းသာအလုပ်တွေလုပ်နေကြတယ်အဲ့လိုသားသမီးတွေစီကနေပြီးတော့မှမိဘကိုအကူအညီကောင်းအထောက်ပံ့ကောင်းပေးတာနှမ်းပြီးတော့မှဆက်ဆက်မြဲမြဲအဲမိဘကိုအလှူဒန်းတွေအတွက်ကိုငွေတွေပို့တာအဲ့ဒီအကြောင်းတရားလေးတွေအဲ့လိုမျိုးအခွင့်အရေးကောင်းလေးတွေပေါ်လာမယ်လို့တွေ့ရပါတယ်
ရန်အတိုက်အခိုက်ကလေးတွေရှိနေတယ်စနေသားသမီးမိတ်ဆွေတွေဟာရန်နဲ့ပတ်သက်တဲ့အနေအထားတွေရှိနေတဲ့အကြောင်းမို့လို့မိမိဘက်ကနေပြီးတော့မှစကားဆိုလဲမကြုံစီနေပြောတာဆိုတာလေးတွေလည်းပဲမိမိဘက်ကအမူအရာလေးတွေဟာအဲ့လိုရိုင်းပြတဲ့အမူအရာလေးတွေမပါပါစီနေဒါကြောင့်စနေသားသမီးတွေဟာအင်မတန်စိတ်ချက်တယ်ဒါပေမဲ့ပိုပြုတ်လိုက်တဲ့အပြုတ်မှုလေးတွေပိုပြောလိုက်တဲ့အမူအရာပြောဆိုလေးတွေအမူအရာလေးတွေဟာတစ်ဖက်လူအပေါ်မှာကိုရိုင်းရင်ပြန်ရိုင်းရင်ဆိုင်ဆိုင်လေးတွေဖြစ်တော်မှာဆိုတဲ့အကြောင်းအဲ့ဒါလေးကိုပြုဆိုင်ပေးပါစနေသားသမီးရဲ့အခြေအကံကိုကြည့်လိုက်တဲ့အခါမှာမိမိချစ်သူနဲ့မိမိနဲ့လမ်းခွဲရတာမျိုးဖြစ်တတ်တယ်။ဒါပေမဲ့လမ်းခွဲရတယ်ဆိုရင်အကြောင်းတရားကကောင်းသောခွဲရတာမျိုးလည်းရှိတယ်လေ။နောက်ဆိုးသောခွဲရတာမျိုးလည်းရှိတယ်။ဒါပေမဲ့လမ်းခွဲရမယ်ဆိုရင်နမိတ်လေးတွေ့ရတယ်။အိမ်တော်ကြီးနဲ့ပတ်သက်ပြီးကြည့်လိုက်တော့စနေသားသမီးမိတ်ဆွေကြီးအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့အေးအေးချမ်းချမ်းနဲ့အဆင်ပြေပြေနဲ့တာတာရရာလေးနဲ့ဖြောင်ပြူးသွားမယ်လို့တွေ့ရပါတယ်။စနေသားသမီးရဲ့ကျန်းမာရေးကကြတော့ဆိုးဆိုးဝါးလုံးဝမတွေ့ရဘူးဒါပေမဲ့စိတ်နဲ့ပတ်သက်တာတော့လည်းလည်းကျန်းမာရေးညံ့နေတယ်စိတ်နဲ့ပတ်သက်ပြီးကျန်းမာရေးညံ့နေဆိုတော့စိတ်မွန်းချမ်းလို့စိတ်ရှုပ်ထွေးလို့အဲ့လိုတချို့ကြတော့စိတ်ကြွားတာအဲ့လိုမျိုးတွေခံစားတတ်တယ်ဂိတ်ဆိုင်ပြီအေးချမ်းမှုငြိမ်းချမ်းမှုတော့မရှိသေးဘူးအရာရာကိုလိုက်ပြီးတော့ပူပန်နေရတယ်အရာရာကိုတွေးတောနေရတာဖြစ်တဲ့အတွက်ကြောင့်မလို့ပူဆွေးနေရတယ်ပေါ့နော်ကံနဲ့ပတ်သက်ပြီးကြည့်လိုက်တဲ့အခါမှာစနေသားသမီးမိတ်ဆွေတွေဒီကံအားအလုံးကောင်းတယ်ကံပွင့်တယ်ထီထိုးကံစမ်းမယ်ဆိုရင်တစ်တလုံးထီထိုးကံစမ်းလို့ရပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့ပွင့်လန်းလာမယ်လက်လာပါရှင်လာမယ်ငွေနဲ့ပတ်သက်ပြီးတော့လက်ထဲမှာတော့ငွေတွေတောင်းချောင်စုမိနေပဲလို့တွေ့ရတယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာပါရှိလိမ့်ဆိုတော့မိမိအနေနဲ့မိမိကိစ္စထဲသူများကိစ္စတွေကိုပူပန်နေရတယ်လို့တွေ့ရပါတယ်အဲ့တော့စနေသားသမီးမိတ်ဆွေတွေအတွက်ကိုရှင်မရေရာကောင်းလေးပေးရှင်ပါတယ်စနေသားသမီးအတွက်ရေရာကတော့မိမိကတိလရှင်တွေပေါ့နော်တိလရှင်ဆရာလေးတွေဆရာကြီးတွေကိုစီးလူပေးပါဆန်လူပေးပါဒီနှမျိုးလူလိုက်တာနဲ့တပတ်တာကာလတစ်ခုမှာကိုခက်ခဲနေတဲ့အကြောင်းတရားလေးတွေအလိုလိုနေပြည့်စုံသွားမယ်အဆင်ပြေသွားမယ်လို့တွေ့ရပါတယ်ရှင်။ကောင်းမှုစုဖို့ပါကကျွန်တော်ကျေးဇူးရှင်မွေးပြီးတော့မွေးပါခင်မိပါတစ်ပါးလုံးအားလုံးကောင်းကြောင်းမပေါင်းတော့လည်းကောင်းကွယ်လွန်သောဆိုင်ကျွန်တော်ဖားတော်ဒီကြီးရပါဦးကျွန်တော်ကျေးဇူးတော်လည်းကောင်းကျွန်တော်ဆရာပြေမွေးပါခင်မိပါတော့ကောင်းကျွန်တော်ကိုဆောင်တော့ကိုဆောင်တော့မိပါတော့ကောင်းကျွန်တော်ဆောင်တော့မိပါတော့ကောင်းကျွန်တော်ဆောင်တော့ဆောင်တော့မိပါတော့ကောင်းအတွင်း39မိကျင်းရောက်တာမိစားတော့တရားဘာနေနေရတယ်ကွာမချွတ်မလို့ကြီးရနှစ်ပိတ်သားမိဆုံးဘူးပေါင်းတော့လည်းကောင်းမိဆိုင်ဖားဆိုင်နဲ့ပေါင်းတော့လည်းကောင်းပိုးဆောင်နဲ့အင်းဆောင်နဲ့ချမ်းဆောင်နဲ့လမ်းဆောင်နဲ့ရက်ခွဆောင်နဲ့ရွာဆောင်နဲ့မြို့ဆောင်နဲ့တောဆောင်နဲ့တောင်ဆောင်နဲ့ရုပ်ကုဆုနဲ့ဘုံဘုရားအခါသားနဲ့အခြားစီတို့နဲ့များနေတကွာသာနာဘူဆောင်ရည်စီတို့သာဆောင်နဲ့မိလေးပိုင်းနဲ့ကွာလက်တူကနေဈာမိရတယ်ကောင်းငယ်ရင်းနဲ့မများကောင်းရုပ်ကုဆုနဲ့ရတယ်ကောင်းအဘဘိုးကဘဘိုးမြန်မာပြည်တိုင်းတော်ဆရာတော်ပြားဘာဆရာကြီးဆရာပြဆရာပွင့်အစကြီးတော့ဖတ်ဖို့ပုဂ္ဂိုလ်ကျွန်တော်ဒီပေါင်းတော်အားလည်းကောင်းအောင်မျိုးဆိုရင်မဲတော်မူလည်းကောင်းမဲတော်မူဝမ်းမဲတော်အမင်းတော်စကြီးတော့မဲတော်ပေါင်းတော်အားလည်းကောင်းဒီပေါင်းတော်အားလည်းကောင်းတဲ့ကျိုးဘုရားတဲ့ကျိုးမဲတော်ပေါင်းတော်အားလည်းကောင်းတဲ့ကျိုးဒီပေါင်းတော်အားလည်းကောင်းရောရောချင်းမျိုးပါရှင်နေပါရှင်ပွင့်မှန်ရှင်ပေါင်းတော်အားလည်းကောင်းအောင်လူတွေကျွန်တော်တို့ပြန်ရအောင်ပေါင်းတော်ကျွန်တော်ကလည်းကျွန်တော်လည်းကောင်းပေါင်းတော်ကျွန်တော်ပေါင်းတော်ကျွန်တော်ပေါင်းတော်အားလည်းကောင်းရှိပါတော့ကျွန်တော်ဆိုလို့တွေးပြီးတော့သက်သက်တော်ဆီလို့မျိုးတော့ပေါင်းတော်လည်းကောင်းကျွန်တော်ဆီလို့မျိုးတော့ပေါင်းတော်လည်းကောင်းရှိပါအောင်ပါကျွန်တော်ဆီကျွန်တော်မျိုးဆိုဆိုမှုတော့ပေါင်းတော်လည်းကောင်းတယ်များကြီးပေါင်းတော်လည်းကောင်းကျွန်တော်တက်ချက်ရှိပြီးပေါင်းတော်ဒေသကြီးပေါင်းတော်လည်းကောင်းအဲကျွန်တော်တို့ကတော့ဒီမှာလည်းအမြဲအားဖြင့်ဒီမှာဒီတာဝန်ယူမှတော့ပေါ်နေကြပါခင်ဗျာဒီတော့ပြရတဲ့ပုံများကိုကြည့်ကြမိပါအောင်မြို့တော်မှာငါကြည့်ရလို့ရေမွေးပြီးခင်းလေးဖားခင်လို့အားရကြပါစေအမြဲအားဝေးမသိနေစားကြရအောင်ကိုစောင့်တာကြရအောင်ကိုစောင့်တယ်လည်းမနဲ့စီရပေးပါဘယ်မိဒါဇင်ညာဇေယသမဘုရားကသာယမသာဒီဝါရက်ခအင်္ဂဘုရားဒီဝါဝဇာတိဟာကတာသို့ပုံမှန်သို့မြုပ်ကဲဆုံးနဲ့အထုမကြီးအမြတ်ပုံညာကုသလကိုအားကြပါစေအမြတ်ဝေးဤတပိတ္တတာတတဝါဟုနန္နာလောကအနန္တတွင်မပြေခင်သာတတဝါသာဘုရားနေဝင်သာနေပြီဒီခုနပါညာသောအလုံးစုံဘုံလုံးသတိဖြင့်အမြတ်ဝေးရာကိုအမြတ်ကုသိုလ်ပေးဝေလို့ဒီကုသလဤပုံညာကိုမြှားကြရပြီစေသောဘောဓုံတရေမိပါတုဒီလာမြတ်တသိမှုဒီစေသောအားလုံးကြရမယအမြတ်အမြတ်အမြတ်ယူတော်မူကြပါကုန်လောသာဒီသာဒီသာဒီအားလုံးကြရမယအမြတ်အမြတ်အမြတ်ယူတော်မူကြပါကုန်လောသာဒီသာဒီသာဒီအားလုံးကြရမယအမြတ်အမြတ်အမြတ်ယူတော်မူကြပါကုန်လောသာဒီသာဒီသာဒီအမြတ်ကြရဒီအားလုံးကိုစေပါကျမ်းမာကြရချမ်းသာကြရဖြစ်ကြပါစေရောအညီဆက်တင်ဒီဆက်တင်ဒီကြပါစေရောထိတ်သွားတိုင်းကိုပါတို့ရာဆန္ဒပြဝနိုင်ကြပါစေရောအားလုံးကျမ်းမာကြရချမ်းသာကြပါစေကျွန်တော်ရဲ့မိန့်တင်ကချန်နယ်ကိုပြည့်စုံပြီးသိ